ASEAN ကတော့သူတို့ရဲ့တုံးနေကြဘုံသဘောတူချက်၅ချက်ကိုပဲဆက်လက်ကင်ဆယ်ထားတော့မှာပဲကျွန်တော်တို့တွင်ဒီဘုံသဘောတူချက်၅ရက်နဲ့မြန်မာနိုင်ငံအခြေအနေကမလုံလောက်တော့ဘူးဒီထက်ပုံမိုပြီးတော့အရေးယူဆောင်ရွက်မှုတွေဒီထက်ပုံမိုပြီးတော့ပါဝင်လှုပ်ဆောင်မှုတွေလိုအပ်တယ်လို့ပြောပေမဲ့ ASEAN ကတော့သူ့ရဲ့ပုံသဘောတူချက်၅ချက်တိုင်းပဲဆက်လက်သွားမယ့်ပုံစံရှိပါတယ်အဲ့လိုမျိုးမူဝါဒချမှတ်ထားသည့်တိုင်အောင်တစ်နှစ်တခါပြောင်းလဲတဲ့ ASEAN ဥက္ကဋ္ဌဆိုတဲ့နေရာမျိုးမှာအလှည့်ကျတဲ့နိုင်ငံရဲ့စိတ်ဝင်စားမှုနဲ့ကြိုးပမ်းဆောင်ရွက်မှုဟာလည်းသွားပြီးတော့တက်ရောက်တာရှိပါတယ်အခုဆိုရင်ဒီနှစ်ကလာအိုစ်နိုင်ငံကအလှည့်ကျပါတယ်ဒါကြောင့်မလို့လာအိုစ်နိုင်ငံကနေဒီသူ့ရဲ့တန်တမန်တဦးကိုဒီမြန်မာနိုင်ငံရေးနဲ့ပတ်သက်ပြီးတော့လှုပ်ဆောင်မှုအတွက်ခန့်အပ်တယ်ခန့်အပ်တဲ့နေရာမှာလာအိုစ်ရဲ့သဘောတဘာဝကြည့်မယ်ဆိုရင်တော့ဒေသဆိုင်ရာနိုင်ငံရေးတွေ